ရှင်းရှင်းလေးစက်တိုက်လို့စက်တိုက်ဖို့ပြောတာမဟုတ်ဘူးအဲ့ဒါလိုလူယုံမှာအောက်တန်းစားတွေဒီဘဝမနိုင်နောက်ဘဝမှာနိုင်အောင်ကျွန်တော်ကြိုးစားမယ်ဒီဘဝမှာကျွန်တော်ဆက်မလုပ်နိုင်ရင်နောက်ဘဝမှာဆက်ကြိုးစားမယ်ပြန်ကိုလာမှာကျွန်တော်ကြိုးပြောတာပြန်လာပြီတော့ကဲကြုံမျိုးမင်းနောက်ဘဝမှာပြန်လာမယ်တဲ့နော်ကဲအလောင်းမင်္ဂလာပါခုတလောကြော်မျောမင်းမြန်မာပြည်မှာနေဆရာမရှိတော့ဘူးထင်ပါတယ်เนาะဟိုမျက်နှာငယ်လေးနဲ့ငိုပြနေပြီကျွန်တော်ဟိုဖက်ကလည်းကျွန်တော်ကဖမ်းပါဒီဟိုဖက်သွားဒီဖက်သွားရင်လည်းကျွန်တော်ကဖမ်းပါဆိုပြီးမှမျက်နှာငယ်လေးနဲ့ငိုနေပြီเนาะနားထောင်ကြည့်အောင်ကျွန်တော်တိုင်ပြီးမီးလောင်နေတာအဲမီးလောင်ရဝိုင်းမီးရှုတ်တယ်အယူတွေကဝိုင်းမီးရှုတ်နေလို့မီးလောင်ကဲအယူတွေကမီးရှုတ်နေတာဘသူတွေကအယူတွေမီးရှုတ်နေတဲ့လူတွေကဘသူတွေလဲဟမ်ကြော်မျောမင်းကိုမေးကြည့်အောင်ပြီးတော့ပြပကျူးကျော်စစ်ကိုရင်ဆိုင်နေရတာတောင်ပေါင်းစုံကနေရင်ဆိုင်နေရတာအဲ့ဒီအချိန်မှာကျွန်တော်ဒီတိုင်းပြည်ကိုကျွန်တော်တို့တဘောသာလွတ်မြောက်ရေးအတွက်ကျွန်တော်ပြစ်ထားခဲ့ပြီပြီးတော့ဒီတိုင်းပြည်ကနေအကျိုးစီးပွားတွေခတ်ယူခတ်ယူနေတဲ့လူတန်းစားတကူကိုကျွန်တော်တိုက်ထုတ်ချင်တယ်ဒါလည်းဒီတိုင်းပြည်ကနေအကျိုးစီးပွားတွေကိုလို့တလို့နှိုက်ယူစူးစားနှိုက်ယူတိုင်းပြည်ရဲ့မြေဒီမြေဒီမှာကြည့်ပြီးဒီတိုင်းပြည်အပေါ်မှာတစ်ချက်မှမကြည့်ဘဲနဲ့ကိုကိုအကျိုးစီးပွားအတွက်ရက်တည်နေတဲ့ကိုအကျိုးစီးပွားအတွက်ခွာချက်လုပ်နေတဲ့လူတွေကိုကျွန်တော်ဒီတိုင်းပြည်ကနေအဲ့လူတွေကိုတိုက်ထုတ်ပြစ်ချင်တယ်ပြရှာပြစ်ချင်ကဲတိုက်ထုတ်ပြစ်ချင်နေတာပြရှာပြစ်ချင်နေပြီတဲ့နော်ကြုံမျိုးမင်းစကားကလည်းတခါတည်းတော့မိုင်းတော့မိုင်းနေနော်တခါတည်းတော့ကဲခုကတော့သူ့ရဲ့အဘတွေလို့ဗောနော်အာမလိုချင်တော့ဘူးတဲ့နော်အဲ့ဒီတန်းပီရဲ့အာအကျိုးအခွင့်တွေကိုအကောင်စားနေတဲ့လူတွေကဘယ်သူများဖြစ်မလဲမင်းအဘတွေဖြစ်နေတယ်နော်ဒီမှာပြန်ပြောချင်တာလို့မီဒီယာစွမ်းနဲ့လုံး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 ပြချင်ကျွန်တော်ပေါ်နေပြီကျွန်တော်ဒီနေရာမှာတခါလဲကျွန်တော်အကျိုးဆိုပါဒီတဘွားမရရင်နောက်တဘွားကျွန်တော်ဒီတဘွားမရသေးနောက်တဘွားပါဆက်တိုက်ကဲဒီဘွားမရရင်နောက်ဘွားပြဆက်တိုက်မယ်ဘယ်ကဘယ်မှာတိုက်မလဲသေပြီးတော့ကြည့်ရအောင်ဒါလဲဆိုရှင်ရှင်ဆက်တိုက်လို့တိုက်ဖို့ဆက်တိုက်ဖို့ပြောတာမဟုတ်ဘူးအဲ့ဒါလိုလူယုံမှာအောက်တန်းစားတွေဒီဘွားမနိုင်နောက်ဘွားမှာနိုင်အောင်ကျွန်တော်ကြိုးစားမယ်ဒီဘွားမှာကျွန်တော်ဆက်မလုပ်နိုင်ရင်နောက်ဘွားမှာဆက်ကြိုးစားပြန်ကိုလာမှာကျွန်တော်ကြိုးပြောတာပြန်လာပြီကဲကြုံမျိုးမင်းနောက်ဘဝမှာပြန်လာမယ်တဲ့နော်ဟုတ်ပါအဲ့ဒီတန်းပီကအကျိုးအမြတ်တွေကိုအကောင်လို့စုတ်နေတဲ့လူတွေကိုတိုက်ဖို့ကြုံမျိုးမင်းနောက်ဘဝပြန်လာမယ်နော်ကဲပြောချင်တာကတော့ဒီကြုံမျိုးမင်းကတော့ပြောနေတဲ့ဟာကတော့မှန်တဲ့ဟာပဲမြင်ရှိရတော့ဒါပေမဲ့အဲ့ဒီတိတိရင်းနဲ့ဘုံမှနေတာကမဟုတ်တာပြောကြမဟုတ်ပြန်လို့ပါဆိုဒီလိုတိုင်းပြည်ကိုဒုက္ခပေးတဲ့အောက်တန်းစားတွေကိုကျွန်တော်နိုင်နိုင်နဲ့ခက်တဲ့ကိုဘဝတစ်ခုပြန်ရောက်တော့ကျွန်တော်ယွံအားချင်းဒီတိုင်းပြည်မှာအခုဖော့ဘက်ကအုပ်စုကကျွန်တော်ဘုံမှာတာဂက်ထားတယ် NUG နဲ့ PDF အုပ်စုကတာဂက်ထားတယ်တတ်ချင်ဖြတ်ချင်ကျွန်တော်ကဘာဖြစ်လို့လဲသူတို့ဘက်ကမရဘူးမရဖက်နဲ့ကျွန်တော်သူတို့ဘက်ကမရဖက်နဲ့လက်နက်ကင်လမ်းစစ်ကိုကျွန်တော်ဆန့်ကျင်တယ်မကြိုက်ဘူးလို့ကျွန်တော်ပြောလို့ပြီးတော့ PDF လိုတတ်ဖြတ်နေတာလောကမကြိုက်ဘူးလို့ကျွန်တော်ပြောလို့ပြောရကောင်းလားဆိုပြီးတော့ကျွန်တော်ကသူတို့ရဲ့ရန်သူမဟာရန်သူဖြစ်တယ်ဖော့ဘက်ဖွဲ့ကကျွန်တော်တတ်ချင်ပြန်ကဲကျွန်တော်တို့ PDF ဟိုနဲ့ AUG ကတော့ကျွန်တော်ကိုတတ်ချင်နေတာတဲ့။အင်းအမေနဲ့ပုံပုံမှနဲ့ပုံပုံမှဘူးဆိုလို့ရှိရင်တော့မင်းအတွက်လည်းတက်တာလာပေါ့နော်။တက်တာလာ။ဘယ်သူ့ကိုမှတတ်ချင်နေတာမဟုတ်ဘူး။ကောင်းတော့လူတွေချင်းချင်းပဲတတ်ချင်နေမှာမဟုတ်ဘူး။ဒါပေမဲ့ပြည်သူတွေကိုအမေတန်းအမောင်ချနေတဲ့လူတွေကိုတော့ကျွန်တော်တို့မလိုချင်တော့ဘူး။ပြည်သူတွေကိုမဟုတ်မှမိုင်းနဲ့အမေတန်းအမောင်ချနေတဲ့သူတို့ကြိုက်တယ်လို့ပဲနေခမ်းတဲ့အဖွဲ့ထဲမှာနေချင်လို့ပြည်သူတွေကခေါင်းနော်သူတို့ကြိုက်တယ်လို့သူတို့လိုချင်တယ်လို့ဒီနိုင်ငံကိုမွေနေတဲ့လူတွေလက်အောက်မှာပြည်သူတွေကမနေချင်တော့ဘူးနော်သူတို့အတွက်ပဲစဉ်းစားနေတဲ့လူတွေအခုနာမင်းပြောတယ်လို့ပဲသူတို့အတွက်ပဲစဉ်းစားနေတဲ့လူတွေလက်အောက်မှာမနေချင်တော့ဘူးနော်ပြည်သူတွေကကုကံကြမှာကိုဗန်တီးချင်တယ်ကိုလော့ချင်တာကိုလော့ခွန့်ရှိရလော့ချင်တယ်နော်အဲ့ဒီလူတစုတယောက်တစ်ဖက်လက်အော်မှာအမေကနေပြီးမှကျွမ်းလို့ဒီလိုမလို့ရဘူးဒီလိုအဒီဟာမလို့ရဘူးဆိုရင်မေးရန်ကန့်ကွက်နေတဲ့လူလက်အော်မှာမေးရမနေချင်တော့နော်နတ်ဆကကျွန်တော်တို့ဒီဘက်ကနတ်ဆကပဲကြံပြောလို့ချင်မှာနတ်ဆကနဲ့ဆက်ဆက်သွားတယ်သူ့ရဲ့လက်ပွားတွေအများကြီးရှိတယ်စီးပွားရေးလုံးမရှိအများကြီးရှိတယ်ကျွန်တော်တို့နာမည်တက်ပြီးတော့ဒုက္ခပေးခြင်းတော့နာမည်တက်ပြီးဒုက္ခပေးခြင်းတော့ဖိအားပေးဖို့ကြိုးစားကျွန်တော်ရဲ့ဗဇက်တွေကိုပိတ်ဖို့ကြိုးတုပ်ဖို့ကြိုးစားတယ်အများကြီးတွေ့ရတယ်ကြားရတယ်ပြည်ရပြန်ချရတယ်အဲ့ကျွန်တော်ထောင်ထဲကိုရောက်သွားဖို့ထောင်ထဲရောက်သွားပြီးထောင်ထဲမှာအေးဆေးပြောက်သွားလို့ဟုတ်တောင်းမှာပဲစဉ်းစားတယ်ပြင်ကဲ
အဲ့ဒီမိမပေးနေတဲ့လူတွေကတော့မှမိကိုဖမ်းချင်နေတာเนาะဖမ်းချင်နေတာတော့အခုပြောနေပြီเนาะတတိထပါဘာလို့လဲဆိုတော့အပန်းကသူတို့ဘိုးမပေးပြီးမှအပြတ်ဖမ်းပြတ်ခံရင်တော့အဲ့ဒီကဟာကမဟုတ်တော့ဘူးเนาะကဲသူကတော့ခုတော့အချိန်နေတက်မှန်ဟုတ်เนาะဘယ်လိုပုံစံမျိုးနဲ့တရားဆိုပြီးကျွန်တော်ထောင်ထဲမှာထွက်လို့မရအောင်လုပ်ချင်လို့ဆိုတော့သူတို့ပြင်နေရတယ်ရှိတယ်ဆိုတော့ကျွန်တော်ကဒီတိုက်ပြီးကျအကျိုးစီးပွားကြီးနှိုက်စားတဲ့အချိန်မှာကျွန်တော်ပါတော့ဒီတိုက်ပြီးမီးလောင်မီးလောင်ကဒီတိုက်ပြီးမီးလောင်နေတာကိုကျွန်တော်မီးထက်ရှို့တဲ့အချိန်မှာကျွန်တော်ပါလို့ကျွန်တော်စဉ်းစားလို့မရဘူးအဲ့ဒီဟာကိုလုံနေကြရင်ရှိတယ်ကျွန်တော်တို့နိုင်ငံကအခွင့်အခအမြတ်အကျိုးအမြတ်တွေကအကောင်လုံးကိုယ်အတွက်ဆိုရင်အကောင်လုံးမျိုးစုနေတဲ့လူတွေကိုလည်းကြော်မြင်သိပါတားတော့မှအမဲတန်းဘုံမှနေပေးနေတာနော်သူတို့ကအမဲတန်းပို့ပါပေးနေတနာပါတယ်ဒီလိုကိုလေနော်သူလည်းပြောချင်တာကတော့အများကြီးရှိတယ်ဒါပေမဲ့မပြောရဘူးနော်အဲ့အမဲတန်းမပေးနေချင်သေးတယ်အခုကတော့မြင်နိုင်ငယ်လေးနဲ့နော်ဟောဖက်သွားရင်လည်းကျွန်တော်ကဖမ်းပါဟောဖက်ကိုသွားရင်လည်းကျွန်တော်ကတတ်မှာဆိုရင်မသွားเสียနေเสียမရှိအောင်ကိုစကားပြောနေပြီနော်ကျွန်မမြန်ခုတော်တော်နေเสียမရှိဘူး